ဒီဖို့တနာကတရှိအားပေးနေပေးတဲ့များအားလုံးပဲမင်္ဂလာပါရှင်။ရန်ကုန်မြို့တော်မှာစစ်မှပြလို့နေစိတ်ဝင်စားဖွယ်ရကောင်းတဲ့ပွဲခဏတွေကိုပြည်သက်များတို့ရိုက်ကူးတက်ဆက်ပေးနေတယ်။ရန်ကုန်မြို့ကွင်းချက်အစီအစဉ်နေပြပြဆိုလိုက်ပါတယ်။ဒီနေ့ရန်ကုန်မြို့ကွင်းချက်အစီအစဉ်မှာတော့ပြည်သက်တွေကိုရိုက်ကူးတက်ဆက်ပေးသွားခြင်းနဲ့ပွဲခဏဆိုရင်တော့သင်ငန်းစုံမြို့တွေမှာအသက်ဖွင့်လှစ်လိုက်တယ်။ Google Headshot နဲ့ Collection Cosmetic Shop ဆိုင်ငန်းတွေဖွင့်လှစ်ပွဲခဏကိုပြည်သက်တွေကိုရိုက်ကူးတက်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ Collection Cosmetic Shop မှာဆိုရင်တော့ Google Head Product တွေစုံလင်းနေ UK နိုင်ငံမှာတင်သွင်းတဲ့ Product အစုံလင်းကိုမှတောင်းချပေးနေအောင်ပြည်သက်များအားလုံးကိုသင်ကောင်းပါလိုက်ချင်ပါတယ်ရှင်။ဒီနေ့ရဆိုင်ကတဲ့ဖုန်းတဲ့အခမ်းအနားရဲ့ပုံရိပ်တွေစုစုလင်းလင်းကိုလည်းပရိသတ်တွေအားလုံးတို့အခုလိုပဲရိုက်ကူးတက်ဆက်ပေးတတ်ချင်ပါတယ်ပရိသတ်များအခုတက်ဆက်ပေးနေတာကတော့သင်ငန်းကျွတ်မြို့နေမှာတက်ဖွင့်လိုက်တဲ့ Google Head Showroom နဲ့Collection Cosmetic site တက်ဖွင့်ပွဲကိုတက်ဆက်ပေးနေတာပဲဖြစ်ပါတယ်။ site တက်ဖွင့်ပွဲခန်းနာကိုတော့ Therapy Magazine နဲ့ Wellness Magazine မှာတာဝန်ရှိသူများ Beauty Blogger မဝင်းမြင့်တက်နဲ့ဖိတ်ကြားထားသောဧည့်သည်တော်များစုံလင်စွာတက်ရောက်လာခဲ့ကြပါတယ်။ပွဲခန်းနာနဲ့ပတ်သက်ပြီးတော့လည်းတာဝန်ရှိသူတို့ကလည်းအခုလိုပဲမေးမြန်းပြခဲ့ပါသေးတယ်ရှင်။ဟုတ်ကဲ့ပထမဆုံးအရေးချက်ကတော့ collection cosmetic မစခင်မှာညီမတို့ရဲ့မြန်မာပြည်ထုတ်ကုန်ပေါ့နော်ကမ္ဘာစစ်မီထုတ်ကုန် Google Health ရှိပါတယ်။နိုင်ငံစစ်မီထုတ်ကုန်ဖြစ်တဲ့အတိုင်းညီမတို့ကဒီနောက်ထပ်ခြေလမ်းတလမ်းအနေနဲ့ Google Health အစင်းမြင့်မယ်ဆိုပြီးတော့မှဒီ cosmetic Google Health showroom ကိုစပြီးညီမတို့လုပ်ဖို့အစီအစဉ်ရှိရပေါ့နော်အဲ့ဒီအစီအစဉ်ကနေပြီးတော့နောက်ကျညီမတို့ရဲ့ဥစားညွှန်ကြားရေးမန်နေဂျာပေါ့နော်the cosmetic science design စိတ်ဝင်စားတယ်သူဒါပေမဲ့ cosmetic science ဆိုရင်သူရဲ့ concept ကဘာလဲဆိုတော့ product တွေအားလုံးကဟိုကြောင်းကောင်းရုံပေါ့ the brand ဆိုအောင်သူမထားဘူး review အားလုံးကြည့်မယ်ပြီးတော့ main ကလေးတယောက်က sign နဲ့ဝင်လာတယ်ဆိုလို့ရှိရင်ညီမတို့ cosmetic တော်တော်များသုံးတယ်ဆိုလို့ရှိရင်မှားပြီးဝယ်သွားကြတာသုံးပုံမှာတပုံလောက်ရှိမှန်းတဲ့သူပါတယ် main ကလေးတိုင်းကအဲ့လိုမျိုးအမှားရောမရှိအောင်လို့တေချာပေါ့နော်စာညွှန်းနေဘေးကနေပြီးတော့မှအလှပရေးအကြံပေးနေတယ်ပေါ့တေချာဖက်စီးထားတဲ့ပြောမယ်ဆိုလို့ရှိရင်ငွေကုံတလောက်ပေါ့နော်အကျိုးရှိစေမဲ့ cosmetic design design ကိုသူတည်ထောင်မယ်ဆိုပြီးတော့မှညီမတို့ design လေးကိုထောင်ပြတာပါရှင့်ကျွန်မတို့ဘလို့ခင်းချင်းပြတာလဲဆိုတော့ collections ကဝင်လိုက်ပြီဆိုတာနဲ့ကျမ်းမြင့်မှာညီမတို့မျှရည်ဆွဲထားပါတယ်အဲ့ဒါဆိုရင်တကူလုံးစာပေါ့နော်အဲတကူလုံးစာအနေနဲ့နံပါတ်1ခန္ဓာကိုယ်ကအမွှေးမြင့်နေကိုရှင်းလင်းမယ်ငွေမြင့်ရှင်းလင်းတာမှသူကအမွှေးမြင့်ရိတ်ချင်တာလားနှုတ်ချင်တာလားသားမဟုတ် hair remover cream တုံးကျင်တာလားပေါ့နော်ညီမတို့သူနဲ့ကိုက်ညီမဲ့ပစ္စည်းတွေကိုညီမတို့တင်ပေးထားတယ်။အဲ့ဒီအပြင်ကမှအဲ့လိုပါတကယ်လို့ပေါ့နော် skin က remover နဲ့မတက်တော့တဲ့ sensitive လောက်ဆိုလို့ရှိရင်အမဘယ် product လေးကိုတုံးပါဆိုရင်ညီမတို့ထပ်ပြီးညွှန်းပေးတယ်။အဲအဲ့လိုမှဖြင့်ပြင် shower gel လာမယ် body scrub လာမယ်ပြီးလို့ရှိရင် body mask ခန္ဓာကိုယ်ပေါင်းတင်တာလာမယ် body nourishment ပေါ့နော်ခန္ဓာကိုယ်အာဟာရပြန်ဖြည့်ပေးမယ်အရေးပြားကိုနောက်ဆုံးအနေနဲ့ဒီရာသီဥတုနေတန်လေတန်ဆိုရဲအရေးကြီးရယ်ဆောင်းမြတ်မှာဆိုရင်ရေဓာတ်ပါဝင်တဲ့ lotion တွေကိုညီမညွှန်ပေးမယ်ပေါ့နော်။နှွေရာသီမှာဆိုလို့ရှိရင်လည်း sun cream ဘယ်လို spray သုံးကျင်တာလား sun cream ဥမဒါမှမဟုတ်ဒီတိုင်းရိုးရိုးပြောရင် lotion နဲ့ sun cream နဲ့ရောထားကိုသုံးကျင်တာလားဆိုရမှသူရဲ့အကြိုက်ကိုညီမညွှန်ပေးမယ်ပေါ့နော်။သူနဲ့တင့်တော်တာလေးတွေညီမဖြပြထားပေးတယ်။ project တွေကိုပြောမယ်ဆိုအသားရေလှပဖို့အတွက်အစဉ်အစအဆုံးကိုညီမကစီစဉ်စီမံထားပေးတယ်ပေါ့နော်။Google Head Showroom နဲ့ Collection Cosmetic ဆိုင်တဲ့ပုံမွေးခန်းစားတင်ချိန်မှာတော့မြားဟီယာကုမ္ပဏီလုပ်ငန်းစုရဲ့ဥဆောင်ညွှန်ကြားမှုဖြစ်သူဦးရဲ့ထွတ်ထိပ်မှလည်းအခွင့်မာစကားများပြောကြားပေးခဲ့ပါတယ်။အဒီနောက်မှာတော့ဆိုင်တဲ့ပုံမွေးကိုတက်ရောက်လာတဲ့ Therapy Magazine နဲ့ Wellness Magazine မှာတာဝန်ရှိသူမှလည်းဆိုင်တဲ့ပုံမွေးအတွက်မူရီတာစကားများပြောကြားပေးခဲ့ပါတယ်။ဟိုဒီမျိုးခင်းချင်းပေါ့နော်ပြုံးခင်းနေပေါ့နော်ဒီတင်ကညွန်းမှာဒီမျိုးဆိုင်လေးရှိရဆိုတာဒီကတော်တော်လေးဟိုတခေါက်မယ်နည်းနည်းလေးအားအားတက်တဲ့လေးပေါ့နော်ဘာလို့လဲဆိုဒီမျိုးဆိုင်ဆိုတာဒီမျိုးလေးတွေမှာဖွင့်ရတာများတယ်လေဒီလိုမျိုးဒီတင်ကညွန်းမှာဒီလိုမျိုးဆိုင်လေးဖွင့်နေဝင်လဲဝင်လာတော့တခါလေးတော့သူကအခင်းချင်းလေးရလေဟိုလှပပြီးတော့ဒီလိုခေါ်မယ်သူကနဲ့သူပေါ့နော်အဲ hair ဆိုလဲ hair cosmetic ဆိုလဲ cosmetic body shop ဆိုလဲ body skin care ဆိုလဲ skin care ပေါ့နော်သူနေရာလေးနဲ့သူသူရဲ့ကောင်တာလေးနဲ့သူပေါ့သူမြားလေးနဲ့သွားဖို့လာဖို့ရောနောက်တစ်ခါဟိုဒီမျိုးကတ်ထားတာပေါ့နော်အဲယောက်ျားလေးဆိုဘယ်လိုသုံးမလဲမိန်းကလေးဆိုဘယ်လိုသုံးမလဲပေါ့နော်အဲသုံးနည်းရောအစစ်စစ်ရောရေးပြထားတဲ့ကြောက်
မလို့ဘယ်လိုခေါ်လဲဝဲတဲ့လူလည်းအဆင်ပြေတယ်ပေါ့နော်အဲ့ဒါအန်ဒီကရန်ကိုဘယ်လိုခေါ်လဲချီကျူးပါတယ်နော်အဲ့လိုမျိုးစိုင်းနေဒီမှာလာပြီးတော့ဖွင့်နေအတွက်ကြောင့်မလို့ဟုတ်တယ်အန်ဒီတို့ဒီတရဘူမဂ္ဂဇင်းမှာပေါ့ဒီမတ်လတုန်းကဒီကိုကိုဟက်အကြောင်းကိုဒီဒီကပန်ရှင်နဲ့ပေါ့နော်အင်တာဗျူးတွေပါပါတယ်ပါတဲ့ခါကျတော့သူကဘာလဲဆိုရင်ဒီအုံဒီဆိုရင်ဒီလိုတွေကကြောက်ကြတယ်လေကြောက်ကြတော့ဟိုအာဘာလဲဟိုတွေးတက်တာလားဘာလဲတွေးတွုံးမယ်အဲ့လိုမျိုးပေါ့နော်အရန်ကြောက်ကြတယ်ဆိုတော့ဒါပေမဲ့ तू ကသူနီးသူဟန်နဲ့ပြုတ်လွတ်တဲ့ခါကျတော့ तू ကဘာလဲဆိုတော့ဟိုဘယ်လိုခေါ်မလဲအသုံးဝင်တဲ့ပစ္စည်းတစ်ခုဖြစ်သွားတယ်ဘာလဲဆိုတော့ तू ကတောက်လို့လဲရအောင်လုပ်တယ်နောက်တစ်ခါကျတော့ဒလင်းလို့လဲရအောင်လုပ်တယ်ဆိုတော့ဒီရဲ့ဖုံးစီရဲ့အချိုအာနေတင်ဟာလူတွေအတွက်ဘယ်လိုအာနေတင်ရှိတယ်ဘယ်လိုအချိုကျစုဖြစ်တယ်ဆိုတာလေးအန်တီကဖော်ပြပေးခြင်းနဲ့အတွက်ကြောင့်မလို့ဒီအင်တာဗျူးလုပ်ထားအောင်แกခုလိုပေါ့เนาะဒီသင်္ကန်းကြီးလေးမှာလာပြီးတော့ဖွင့်တယ်ဒါနေမကောက်ဘူးပေါ့เนาะတခြားမျိုးနယ်တွေမှာလည်းလူမျိုးဆိုင်လေးတွေဖွင့်မယ်နောက်တစ်ခါတနရာထဲမှာပေါ့เนาะဒီအလှကုန်ပစ္စည်းလေးတွေဟလာဝယ်လို့ရတယ်ဆိုရယ်နောက်ပြီးတော့ရှင်းရှင်းလင်းလင်းရှိမယ်နောက်တစ်ခါကိုယ့်ရဲ့အသားရည်ပေါ့เนาะဒီအသုံးပြုပုံနဲ့တည်မယ်ကိုယ့်ရဲ့အသားရည်အကြောင်းကိုလည်းပို့ပြီးတော့နားလည်မယ်ပေါ့เนาะဒိန်းကြီးတွေတည်လာမယ်ဆိုတဲ့ခါကျအချို့ကျေးဇူးအများကြီးများတယ်ပေါ့เนาะအဲ့အတွက်ကြောင့်မလို့ဒီလိုမျိုးဆိုင်လေးဖွင့်တဲ့အတွက်ကြောင့်မလို့ဒီကလာ collection ပေါ့နော်ဒီ cosmetic shop ကမိသားစုတွေဟဲ့လားဒီကျမကအောင်မြင်ပါစေလို့အန်ဒီနေအဆုတောင်းပေးပါရဲ့ပရိသတ်များရှင် collection cosmetic ဆိုင်မှာဆိုရင်တော့နေရာတိုင်းမှာရနိုင်တဲ့ပစ္စည်းတွေစင်တာတိုင်းမှာ counter ရှိတဲ့ပစ္စည်းတွေထံ review ကောင်းနေ feedback ကောင်းတဲ့ဒီတန်ပစ္စည်းလေးတွေကိုပဲသုံးပုံသုံးနည်းကအစားစူးစီးတင်ပြပေးထားတာဖြစ်တယ်လို့လည်းသိရှိကြရပါတယ်။ညဟီယာကုမ္ပဏီမှဖွင့်လှစ်တဲ့ Coco Hair Showroom နဲ့ Collagen Cosmetics ဆိုင်တွေကိုညဟီယာကုမ္ပဏီမှတာဝန်ရှိသူများနဲ့ဖဲချိုးဖြတ်ကဖွင့်လှစ်ပေးခဲ့ပါတယ်။ဒီ Collagen Cosmetics Shop ကိုတက်ရောက်တာကတော့ပထမတို့ကဒီတို့ဒီမှာထုတ်တဲ့ပြည်တွင်းပြည်ဒီ Coco Health ဆိုတဲ့ဒီအုံးစီအကြောင်းလာမိတ်ဆက်တဲ့အမကူရံကလည်းအုံးစီကိုတကယ်ကိုဝေယုံကြည်ကြီးနဲ့တုံးတဲ့လူဖြစ်တော့ဗမာပြည်မှာဒါမျိုးတကယ်နိုင်ငံတကာအဆင့်မီဒီလိုတုံးလို့ရတဲ့ပစ္စည်းတွေထုတ်တယ်ဆိုတာကိုဒီလိုမျိုးဖွင့်နေပေါ့ဒီလိုမျိုးဆိုင်ရှိတယ်ဆိုတော့ပြောထားတယ်ဒါပေမဲ့ဒီလိုမျိုးတော့မထင်ဘူးပေါ့နော်အဲ့ဒါဆိုတော့အခုဒီကိုရောက်လာတော့ဒီလိုဆိုင်အကြီးဖြစ်သွားတယ်အဲ့တော့အဓိကတော့ဒီအုံးစီကနေပြီးတော့အရင်ခံပြီးတော့ဒီကိုရောက်လာတာပါဟုတ်ဒီလိုမျိုးတကယ်ကိုကိုတိုင်းလည်းအလုပ်လုပ်တဲ့အခါကြလို့ရှိရင်ဟိုအလုပ်ထဲမှာအရန်ဟိုစိတ်ရောကိုပါနှစ်ပြီးတော့လုတ်တယ်ပေါ့နော်သူများတွေစီကဒီလိုမျိုးတွေစီးပွားရေးလုပ်ငန်းရှင်တွေစီကကိုယ်ကလည်းပြင်ပြီးအတူယူရတယ်အခုဆိုရင်ဒီဆိုင်မှာဆိုသူတို့တွေလုတ်ပေးထားတဲ့ပုံစံအတိုင်းဒါအစင်စင်ပေါ့နော်ဘာလို့လဲဆိုတော့တချို့တွေကြလို့ရှိရင်ချက်ချင်းကြီးနဲ့မသိနိုင်တာတွေအများကြီးရှိရယ်လေအဲ့တော့ဒီလိုမျိုးအစင်စင်ခွဲခြားထားပေးတယ်ဒါဆိုတဲ့ဟိုကတကယ်ကိုဒီဘယ်လိုမလဲကိုယ်စီကိုလာမဲ့ customer ကိုတကယ်ဟိုအရေးထားပြီးတော့တမင်တတအားဆိုင်ပြီးတော့လုံလာတွေဝရိယာတွေစိုက်ထားရလို့မြင်ပါတယ်ဟုတ်အာဟုတ်ကဲ့ဒီလိုမျိုးပေါ့နော်တကယ်ဟိုအစင်တမ်းမီတဲ့ပစ္စည်းနဲ့တကယ်ဟိုကောင်းမွန်တဲ့ဒီဝန်ဆောင်မှုမျိုးရှိတဲ့ဆိုင်မျိုးတွေကိုဒါအားလုံးကကြိုဆိုရမယ်ပြီးလို့ရှိရင်ဒီဆိုင်မှာရှိတဲ့ဒီဆိုင်ရလုပ်ငန်းရှင်တွေကလည်းကို့လုပ်ငန်းတိထက်ကောင်းတဲ့ကောင်းအောင်တိုးတက်အောင်မြင်အောင်လှုပ်ဆောင်ရမယ်ဒါမျိုးတွေအားလုံးနဲ့အတူတူအဆက်မှုရှိတဲ့နေရာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာလေးတိထက်ပို့ပြီးတော့အောင်မြင်ပါစေတိထက်လက်ဆိုင်ခွင့်အများကြီးဖွင့်နိုင်ပါစေကိုဟရှိုရနေ collagen cosmetic ဆိုင်ဟာဆိုရင်တော့တင်ငန်းကျွမျိုးနဲ့လေးတောင်ကန်လက်မကြီးမလိခအင်ယာရှိဘဝမျက်မှတ်တိုင်မှာဖွင့်လိုက်တာပဲဖြစ်ပါတယ်ဆိုင်မွန်မွဲနေမှာစ၍ April လတစ်လလုံး 10% discount ရရှိပြီးဆိုင်မွန်မွဲအထူးစီစဉ်နေနဲ့ buy one get one season များ up to 40% discount များလည်းရရှိနိုင်ကြောင်းသတင်းကောင်းပါရင်းနဲ့ပဲဒီနေ့ရန်ကုန်မြင်ကွင်းရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ချင်ပါတယ်ရှင်တိရှိအပိကြရတဲ့ပြည်သူများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်